လေးစားအပ်ပါတော့လောက်သားပြည်သူပေါင်းလို့ခင်ဗျာကျွန်တော်ဟာကိုကန့်ဒီမိုကရေစီနဲ့ညီညွတ်ရေးပါတီရဲ့ဥက္ကဋ္ဌဦးထွန်းနိုင်ဖြစ်ပါတယ်ကျွန်တော်တို့ပါတီဟာကိုကန့်အမျိုးသားများကိုအခြေခံပြီးတိုင်းသားပေါင်းစုံနဲ့ခွဲစည်းထားတဲ့ပါတီဖြစ်ပါတယ်နိုင်ငံတော်ရေးအကျိုးတိုင်းသားပြည်သူများအကျိုးဥထိပ်ထားပြီးဒေသခံပြည်သူများအကျိုးဖြစ်တဲ့ကျန်းမာရေးပညာရေးလူမှုရေးစီးပွားရေးဘာသာရေးအဖက်ဖက်မှဖွံ့ဖြိုးတိုးတက်ရေးအတွက်တတ်ဆွမ်းသမျှဆောင်ရွက်နေတဲ့ပါတီဖြစ်ပါတယ်နိုင်ငံရေးရှုထောင့်မှာလဲတောင်ပေါ်တိုင်းသားများပူမိုခိုင်မြဲတဲ့ပြည်ထောင်စုစိတ်ဓာတ်ပေါက်ဖွားရေးအတွက်စီယုံဆောင်ရွက်နေတဲ့ပါတီဖြစ်ပါတယ်ပြည်ထောင်စုမပြိုကွေးတိုင်းသားစီးနှုညီညွတ်မှုမပြိုကွေးအချုပ်ချာအာဏာတည်တံ့ခိုင်မြဲဟာနိုင်ငံသားတန်းရဲ့ကာကွယ်စောင့်ရှောက်မဲ့တာဝန်ရှိကြောင်းကိုကျွန်တော်တို့ပါတီအနေနဲ့အပြည့်ဝခံယူပါတယ်တောင်ပေါ်မြေပြန့်တိုင်းသားများအားလုံးလူလားနေတဲ့စစ်မှန်တဲ့ဒီမိုကရေစီနဲ့စစ်မှန်တဲ့ဖက်ဒရယ်စနစ်ကတာလင်ခင်မီဖွံ့ဖြိုးသောပြည်ထောင်စုမြန်မာနိုင်ငံတော်ကြီးကိုတည်ဆောက်နိုင်မယ်လို့ကျွန်တော်တို့ပါတီနဲ့အပြည့်ဝယုံကြည်ပြီးပါတီရဲ့ရည်မှန်းချက်အဖြစ်လဲခံယူပါရယ်လောက်သားပြည်သူအပေါင်းတို့လူလားနေတဲ့ပြည်တွင်းငြိမ်းချမ်းရေးကိုအမြန်ဆုံးရရှိစေပြီး